โอเคอารมณ์ไม่เหม่งลาป่ะครับเนี่ยจนดีกันนี่ไม่สวยดูเหมี่ยวไปตัวมาแล้วจนเรา SCB บันบงมาอัศน์แท้ได้นี้โหจนเหมี่ยวไปตัวมาဖြစ်ပါတယ် SCB บันยောင်းနေပြီးတော့จนเราငွေကြီးဆိုင်ရာအခက်အခဲပြဿနာတွေအတွက်လုံခြုံမှုပိုကောင်းစေဖို့အတွက်အပ်ဒိတ်ပြန်လုပ်ထားတာဖြစ်တဲ့အတွက်ဒီတစ်ခါမှာတော့ကျွန်တော်တို့အရင်ဆုံးအတိုင်း SCB บันบงมาကျွန်တော်တို့ပတ်စံထဲတဲ့နီးကအရင်အတိုင်းမတူတော့တဲ့အတွက်ကျွန်တော်ဒီနီးလန်းကိုထပ်ပြီးတော့မျှဝေရခြင်းဖြစ်ပါတယ်ခင်ဗျာဒါဆိုရင်ဒီဗီဒီယိုလေးကိုစလိုက်ကြရအောင်နော်ပစံထဲဖို့အတွက်ညာဘက်မှာရှိတဲ့ခလုတ်လေးခုတွေကအောက်ဆုံးကခလုတ်လေးကိုနှိပ်လိုက်ပါပြီးရင်တော့ကျွန်တော်တို့ညာဘက်က၃ခုတွေကအောက်ဆုံးကခလုတ်ကိုပဲနှိပ်လိုက်ပါပြီးရင်တော့အပေါ်ဆုံးမှာရှိတဲ့ deposit ဆိုတာကိုနှိပ်လိုက်ပါပြီးရင်တော့ဒီနေရာမှာတော့ကျွန်တော်တို့ကတ်ရှိတဲ့လူကတော့အပေါ်ကဟောင်းနှိပ်ရပါမယ်ကတ်မရှိတဲ့လူတွေကတော့ကျွန်တော်တို့အောက်ကဟောင်းနှိပ်ပြီးတော့လောပါမယ်ဒါဆိုရင်တော့ကျွန်တော်တို့ကတ်ကလေးကိုထိုးလိုက်ရပါမယ် ATM ကတ်လေးကိုဘုံးထဲမှာထိုးလိုက်ပါโอเคပါဒီညမှာတော့ကျွန်တော်တို့ PIN နံပါတ်6လုံးကိုရိုက်ထည့်ရမှာဖြစ်ပါတယ်။အဆန်ထည့်ရင်ထည့်တဲ့ PIN နံပါတ်6လုံးကိုရိုက်ထည့်လိုက်ပါ။ပြီးရင်ဒီကဒီလောလောသွားပါလိမ့်မယ်။ပြီးရင်တော့ကျွန်တော်တို့ထည့်ခြင်းနဲ့ဘဏ်တွေကိုရွေးပြရမှာဖြစ်ပါတယ်။ SCB အကောင့်လေးကိုထည့်မယ်ဆိုရင်တော့အပေါ်ကဟောင်းနှိပ်ပါ။တခြားအကောင့်တွေကိုနှိပ်မယ်ဆိုရင်တော့အောက်ကနှိပ်ပါ။ဒီညမှာတော့ကျွန်တော်တို့ဘဏ်ကတ်နံပါတ်ကိုရိုက်ထည့်ရမှာဖြစ်ပါတယ်ခင်ဗျာ။ဘဏ်ကတ်နံပါတ်ပြည့်ကြပြီဆိုရင်တော့ကျွန်တော်တို့ confirm ဆိုတာလေးနှိပ်လိုက်ပါ။โอเคပါဒီညမှာကျွန်တော်တို့ဘဏ်ကတ်နံပါတ်ရေနာမည်ရေတရားစစ်ပါအမှန်နဲ့ဆိုရင်တော့ကျွန်တော်တို့ပတ်စံကိုထည့်လိုက်ပါဘဏ်ပုံနဲ့ကိုပတ်စံထည့်လိုက်ပါဟုတ်ကဲ့ပါကျွန်တော်တို့ထည့်လိုက်တဲ့ပတ်စံပမာဏကိုဒီညမှာပြနေပါလိမ့်မယ်တရားစစ်ပါအမှန်နဲ့ဆိုရင်တော့ confirm ကိုနှိပ်လိုက်ပါမှာဘဏ်နံပါတ်ရေပို့ထည့်တဲ့ပတ်စံအရေးအတွက်ရေတရားပြန်စစ်ပါပြန်စစ်လို့တရားပြီဆိုရင်တော့ confirm ကိုဆက်နေပြလိုက်ပါ။ဒါဆိုရင်တော့ကျွန်တော်တို့ဘဏ်ကတ်ထဲကိုပတ်စံရောက်လာပါလိမ့်မယ်။ Okay ပါဒီမှာဆိုရင်တော့ကျွန်တော်တို့ကတ်ကလေးလက်ထွက်လာပြီ။ဘယ်ဘက်ချမ်းမှာဆိုရင်လက်စလီကလေးထွက်လာပါခင်ဗျာ။အားလုံးအဆင်ပြေကြပါစေနော်။